မိဘပြည်သူများမင်္ဂလာပါခင်ဗျာကျွန်တော်ကတော့တည်တဲ့ရှင်မနောဖြစ်ပါတယ်အခုချိန်ဟာကိုရိုနာဗိုင်းရပ်စ်ရောဂါ COVID-19 ကူးစက်ခြင်းမခံဘူးလူတိုင်းကြိုတင်ကာကွယ်ရမယ့်အချိန်ခါဖြစ်ပါလေခင်ဗျာဒီကိုရိုနာဗိုင်းရပ်စ်ကတော့နည်းနည်းအခုချိန်ခါဟိုသတိထားမယ့်အချိန်ဆိုတော့ကျန်းမာရေးဌာနတရားလေးတန်လေးတွင်းကျင်နေဆိုတော့တွင်းပြီမယ်ဆိုချက်ချင်းလုတ်ပေးလိုက်တာဒါတိုင်းသူပြည်သားတွေအတွက်ကျွန်တော်တို့ကူညီတိုက်တယ်လीချက်ချင်းလုတ်ပေးတိုက်တယ်အဲ့ဒါနဲ့ကျွန်တော်ဒီမှာပဲစတူဒီယိုမှာပဲချက်ချင်းတွင်းပြီးတော့လုတ်ပေးလိုက်တယ်အဲဒီကျန်းမာရေးအသည့်နဲ့ပတ်သက်ပြီးတော့အများကြီးပဲကျွန်တော်တို့မသိတာတော့အများကြီးပါတယ်အဲသူတို့ကတော့ဒီလိုပေါ့နော်အဖန်တွေဘာတွေကနေကျွန်တော်တို့ဟိုပေါ့ဒီတိသက်ရှင်တယောက်နေနဲ့ပြည်သူတွေကိုဒါလေးဟိုအတိပေးချင်တာဆိုတော့ကျွန်တော်ပြောပေးရတဲ့သဘောလေးပါပဲ။ဘာမျိုးစင်မှာတော့မပါဘူး။ဒီတိုင်းပဲကျွန်တော်တို့မိဘပြည်သူများမင်္ဂလာပါဆိုပြီးတော့အဲကျွန်တော်ဒီကိုရိုနာဗိုင်းရပ်စ်နဲ့ပတ်သက်ပြီးရှောင်ရမ်းကျင်ရမ်းနဲ့ဆောင်ရမ်းလေးတွေအကုန်လုံးအဲကျမရဲ့ဌာနကနေညွှန်ကြားတဲ့စာတိုင်းကျမရဲ့အာဂရဝန်ကြီးဌာနညွှန်ကြားထားတဲ့စာတိုင်းကျွန်တော်တို့စီစဉ်ပေးတာဟုတ်ပါဘူးဘလို့ပြတဲ့စာမောကိုမသိတာအများကြီးရောဟုတ်တယ်ဒါသူတော့ဘလောက်ထိတက်ထောက်ပြီးတော့ဟုတ်ပြောပြတယ်ပြတယ်အဲကျွန်တော်တို့ဒီ mask သုံးပြတာကွာကွာတယ်သူကဟိုလိုကျန်းမာရေးနဲ့ပတ်သက်ပြီးဟိုလိုတံပိုးကြီးတွေ heavy တောင်သုံးရမလို့ဘူးတဲ့ဒီစာကြည့်ကဲ mask ကိုသုံးရင်ပိုကောင်းတယ်တဲ့အဲ့ဒါလေးတည်းတခုမှမရှိဘူးလေအနေလေးတွေအဲ့တော့ပြီးတော့ကိုကချောင်းဆိုးတယ်ဘာညာဆိုရင်လည်း tissue နဲ့ကာကွယ်ပြီးဆိုးနေဒီတထောင်ခွေးနဲ့အုပ်ပြီးတော့ဆိုးဖို့နာချီတာတော့ဘာလို့အဲ့လိုမျိုးလေးတွေရစပြီးရင်လက်ကိုစင်ကြယ်အောင်ဆေးရမယ်ပြီးတော့အာဟာရပြည့်ဝတာစားရမယ်ပြီးရင်ကျွန်တော်တို့ဒီဆလေးရဲ့အတွင်းလုံခဲ့တဲ့ဆလေးရဲ့အတွင်းလောက်ကနေပြီးတော့ကျွန်တော်ဒီကိုရိုနာဗိုင်းရပ်စ်ရှိနိုင်တဲ့ရောဂါရှိနိုင်တဲ့နိုင်ငံကနေလာတဲ့သူတွေနဲ့ဆိုရင်ဘယ်လိုနေထိုင်ရမလဲဘယ်လိုမျိုးစွာလေးတွေပါပါတယ်လေဒီကအဲ့လိုမျိုးလေးတွေကိုရိုနာဗိုင်းရပ်စ်ကူးစက်မှုအန္တရာယ်ကနေကာကွယ်ဖို့အတွက်လက်ကိုစင်ကြယ်အောင်ဆက်ပြားနဲ့ရေကိုအသုံးပြုပြီးမကြာခဏစနစ်တကျဆေးကြောပါတမမဟိုအရက်ပြန်ပါဝင်တဲ့လက်တန်စင်စည်းရီကိုအသုံးပြုပါခင်ဗျာလက်မစည်းပဲမျက်စိနှာခေါင်းဗစက်တို့ကိုလည်းမကင်ပါနဲ့နှာခြေချောင်းဆိုးတဲ့သူတွေနဲ့ဝေးဝေးနေပါဗျာမိမိကိုယ်တိုင်နှာခြေချောင်းဆိုးဖျားနာနေတယ်ဆိုရင်ခွဲစိတ်ခန်းသုံးဗစက်နဲ့နှာခေါင်းစည်းစာကြည့်ကဲမတ်စ်ကိုစနစ်တကျအသုံးပြုပါခင်ဗျာကျွန်တော်ကတော့ဒီလိုမျိုးဒါပရိုက်တာခေါ်တာပေါ့နော်ဒီလိုမျိုးကျမိုက်ဌာနဒါလေးပြောချင်တယ်ဆိုတော့အော်ပြောပြမိမယ်လေကျွန်တော်ဂုံမြူမတန်းလေးလည်းတခါတည်းပြသွားတယ်အဲဟောဘယ်လိုပြောရမလဲမိမိကိုရွေးပြောလေဆိုလားဘာဆိုလားတော့ကျွန်တော်မပြောတတ်ဘူးပေါ့နော်သူတို့တခြားအမှုပညာရှင်တွေလည်းခေါင်းမှနေမှာပါကိုကြီးတောင်းမှနေမှာပါဒါပေမဲ့ကျွန်တော်ဒီလိုအရင်ဆုံးပြောပြတာတော့ကျွန်တော်အနေနဲ့ကတော့ဒါဘယ်လိုပြောရမလဲဆိုတော့ဟိုကိုကိုကြီးစားပြီးနားထောင်နေတဲ့တိချီသူပြိတ္တတည်နဲ့ဟိုဒီတိုင်းပဲကျွန်တော်တို့ဒီအတန်ဖန်လေးကိုလွှတ်လိုက်တဲ့ခါမှာကြားတော့မဲ့ပြည်သူတွေအနေနဲ့ကတော့မတိသေးတဲ့သူတွေတော့ကတော့အကျိုးရှိသေးတယ်လေဒါကောင်းသောအရာမို့လို့ဝမ်းသာတယ်ဒါလေးလုပ်ပေးရတာကျွန်တော်တို့ကကြတော့ဟိုပေါ့နော်တိချီသူပြိတ္တတည်ကိုကျွန်တော်တို့ကလို့ဆရာကြီးလှုပ်လို့တော့မရဘူးလीနော်အတိပေးဆိုတာဂျုံကြိုက်တဲ့ခါကျရင်တော့အဲကျမပါသည်စူတောင်းရင်းနဲ့ကျမကြီးကိုစားဖို့ဒါလေးတွေကနည်းနည်းချင်းချင်းမပြောလို့ရတယ်ရှိဝဲဆိုတော့လေပြောလို့မရဘူးအဲအဲ့လိုမျိုးဒါအခုလိုမျိုးကျမ်းမာရေးဌာနညွှန်ကြားတဲ့ပုံစံတန်းကျွန်တော်တို့ပြောပြတာတော့ကောင်းတယ်အဲ့လိုမျိုးဟုတ်ကဲ့ပါအိမ်မောသာသားကြီးလူကြီးဒါလူများညာချောင်းချင်းဖို့ဒါပြောပါဦးတောက်ရှိရတဲ့လူတွေအတွက်လူညာမဆိုင်ရဟုတ်အော်အဲ့ဒါအရေးကြီးပါတယ်အခုနေ့ခါတော့လူထူထပ်တဲ့နေရာလေးဈေးလဲကျွန်တော်မလွတ်တော့ဘူးဈေးတော့နားထားတယ်အဲကျွန်တော်တို့အမြဲတမ်းဝယ်နေကြအိမ်မောဈေးလာဖို့နေရာသူပဲကျွန်တော်တို့ဝယ်တယ်တူတယ်ပေါ့နော်အဲဈေးတိုင်းလေးကိုဈေးတဲ့ထိသွားတဲ့ခါကျတော့လူထူထက်တဲ့ခါကျတော့မတော်တဆကူကန်ကူနိုင်တာပေါ့နော်အတိပေါ့နော်ဒါကတော့စင်ကျင်နိုင်စွမ်းရှိတဲ့တော့စင်ကျင်ရမှာပေါ့ဟာပေါ့နော်အတညာဆောင်ဆိုလို့တတ်နိုင်ဆုံးတော့ကြိုးစားပြီးတော့လွှဲရကြွရနေကြနေတတ်ရမှာပေါ့နော်ဒါလည်းဟိုခရူးဆိုင်ရမယ့်အချက်ပါမိမိကနေကူသွားရင်တော့ပိုးဆိုးတာပေါ့နော်သူများကကူလာရင်တော့မှကိုကအန်ဒရယ်ရှိရတယ်နော်အမိမိဘက်ကလည်းမဖြစ်အောင်ခလေးတွေကိုလည်းစင်ကျင်ခိုင်းတယ်အဲ့လိုမျိုးနေထိုင်ခိုင်းတယ်စားတောက်တွေလည်းစင်ကျင်ခိုင်းတယ်ဟိုဒါကတော့ဒီကိုရိုနာဗိုင်းရပ်စ်ရှိလာမှမဟုတ်ဘူးအရင်ကတည်းကကျွန်တော်တို့ကဆင်ကျင်နေဟင်းချုံမုံလုံးဝမစားဘူးကျွန်တော်တို့ဝက်သားလည်းရှောင်တယ်ဟင်းချုံမုံလုံးဝမစားဘူးကြက်သားမုံမစားဘူးကျန်တာကတော့ကျွန်တော်တို့ဒီဘာပေါ့နော်ပိုးတစီဖြန်းနေတဲ့ဟာကိုအဓိကစားဖြစ်တယ်ပေါ့နော်ရွာမှာရှိတဲ့စီယူတော့စားတယ်ရွာမှာကျွန်တော်တို့ပဲစီနန့်စီရွာမှာခင်းနေပါလေစိုက်ပြီးတော့အဲကိုတိုင်းဝယ်ပြီးတော့မှကိုတိုင်းကြိတ်ပြီးတော့အဲ့လိုမျိုးစီးကောင်းတာတန်တာစားဖြစ်တယ်ဒီရမြန်မြန်စားတယ်ငါမြန်မြန်စားတယ်ပေါ့နော်အသားကြီးတွေတိတ်မစားပြေဘူးကိုယ်ရည်တန်ရှင်းမှုကိုဂရုပြုဆောင်ရွက်ကြပါအာဟာရပြည့်ဝစွာစားသုံးပါကောင်းစွာအိပ်စက်နားယူပါခင်ဗျာဒီဟာကြတော့သူကဆက်ဆက်မှုတော့တော်တော်ရှိလိမ့်မယ်
မကူးဆက်သေးတာလည်းဖြစ်နိုင်တယ်မတည်သေးတာလည်းဖြစ်နိုင်တယ်လို့ထင်တယ်ကျွန်တော်ထင်ပေါ့နော်နောက်တစ်ခုကတော့မကူးဆက်သေးတာလည်းပဲသူကရာသီဥတုနဲ့လည်းသက်ဆိုင်တော့တယ်ကျွန်တော်တို့နိုင်ငံကရာသီဥတုပူတယ်ဆိုတော့ဒီယောဂါကတိတ်မကူးလွယ်ဘူးလို့လည်းသိရတယ်ပေါ့နော်ကြားရတယ်ပေါ့နောက်တစ်ခုကကျွန်တော်တို့နိုင်ငံစီကိုယောဂါကူးဆက်သူကဟိုမရောက်လာသေးတာလည်းပါနိုင်တယ်ပြီးတော့ကံကြောင်းတရားဆိုတာကတော့လူဆိုတဲ့မျိုးကသူကဘယ်လိုလဲသူဟိုပါကျွန်တော်နိုင်ငံကကျတော့ဗုဒ္ဓဘာသာထွန်းကားတဲ့နိုင်ငံနဲ့ဖြစ်တယ်အဲ့လိုမျိုးလူနဲ့လူကြတန်းကြတဲ့ဆိုတော့သူတို့ရဲ့ကံကြောင်းတရားကောင်းနေတဲ့ခါကျတော့အကြောင်းရင်းတွေလည်းဆက်စပ်မှုလည်းရှိကောင်းရှိနိုင်တယ်ပေါ့နော်ဒါပေမဲ့ဟိုပါပေါ့နော်ဟိုရှောင်ကျင်ခြင်းနဲ့ကာကွယ်ခြင်းတွေကတော့နံပါတ်1အရေးကြီးဆုံးပါပဲကံကြောင်းတရားဆိုတာကတော့ဒါကံကြောင်းတရားပိုင်းတစ်ပိုင်းအရေးကြီးဆုံးချက်ကတော့ရှောင်ကျင်ရမယ်ဆင်ကျင်ရမယ်ကျွန်တော်နိုင်ငံအခုလိုမျိုးမဖြစ်သေးဘူးဆိုရင်ဝမ်းသာရမယ်ဘာလို့မဖြစ်တာလဲဒါတွေသိထားရမယ်နောက်ထပ်မဖြစ်လာဘူးလေကာကွယ်ရမယ်စောင့်ရှောက်ရမယ်သိတဲ့ဆိုရဘက်ကသိတဲ့ကျမ်းမာရေးဌာနဘက်ကကျွန်တော်တို့ဓာတ်တွေကိုတိုင်းသူပြည်သားတွေကိုသိပညာပေးရမယ်ခုလိုမျိုးတွေစောင့်ရှောက်ပေးရမယ်ကျွန်တော်တို့ပြည်သူတွေကလည်းတစင်လက်ဆင့်ကမ်းပြီးတော့ဓာတ်တွေရှောင်ကျင်နေထိုင်ရမယ်နောက်တစ်ခုကကျွန်တော်တို့နေသူနေသားတွေအနေနဲ့ဒီစာကြည့်ကဲမတ်စ်ကိုတားမှာဘူးဝင်မလေးစေခြင်းဘူးရှက်တာတွေပါတယ်မဖြစ်စေခြင်းဘူးကျမ်းမာရေးအတွက်ကတော့ရှက်တာပြူတာလုံးဝမဖြစ်စေခြင်းဘူးပြီးတော့ကုန်ရစိတ်လည်းအရင်နေတဲ့မတ်စလီတွေဖြစ်တည်တော့တက်စီကျင်နဲ့တက်တဲ့နဲ့ပွဲထူထတဲ့နေရာတွေမှာဖြစ်မနေသွားတယ်ဆိုရင်လည်းတက်သွားတဲ့နဲ့ကိုဒီဟာလေးတက်ထားတည်တော့အန္တရာယ်ကာကွယ်တာပေါ့နော်တသားတို့တော့ကျွန်တော်ကြောင်းသွားတဲ့ခါကျရင်ဒါမှချောင်းဆိုးတယ်ဆိုရင်ဒါလုံးဝလူထူထတဲ့နေရာမှာစိုးပြီးနဲ့လိုရချေအောင်စိုးရမယ်ကျမကြီးနဲ့ပတ်သက်ပြီးစီကန်းသွားရမယ်နာဖိတ်သုံးရမယ်သူအကုန်လုံးသင်ပေးတာကိုယ့်ဘက်ကလည်းမပြန်ပွားအောင်သူများကိုလည်းကိုယ့်အကြောင်းမကူးအောင်ဒါမျိုးလေးတွေအကုန်လုံးပြောင်းချင်းစီရဲ့လိုက်နာဖို့လိုအပ်တာပေါ့နော်ဆောင်ရွက်ဖို့လိုတာပေါ့ကျွန်တော်တို့အပိုင်းတွေမှာဘာလို့များနေလဲဒီလိုနိုင်ငံအတွက်ကျွန်တော်တို့ဒီဟောပေါ့နော်ကံကံကြီးအကျိုးတွေလည်းရှင်းရှင်းမှာပေါ့ကံကံကြီးအကျိုးဆိုတော့တစ်ဖက်အသားကိုဟိုဟောပေါ့နော်ထိခိုက်နစ်နာတာတွေရှိတယ်တချို့နိုင်ငံတွေမှာဆိုရင်မြောက်ကလေးတွေအရှင်လေးတွေကိုဟိုဇပွဲမှာဟိုအရှင်လေးကိုခေါင်းကိုဇပွဲမှာဆွတ်ထားလိုက်တာပြီးတော့ဖုံးလေးအုပ်ပြီးခေါင်းလေးပေါ်လေးကိုလှိထားပြီးအုံနောက်ကိုသူကတူနဲ့ညှက်ပြီးတော့အရှင်လက်လက်ကြီးကိုစော့တွေနဲ့တုတ်စားတာဒါတွေကလည်းwith တွေပါလာနိုင်တာပေါ့နော်ကံကြောင်းတရားသူ့ရဲ့တတဝါပဲနာမှာပေါ့နော်အဲ့ဒံတွေလဲပါခြင်းပါမှာပေါ့နော်တတဝါတွေကိုကျွန်တော်တရုပ်ပြီးသွားတယ်ဆိုရင်လည်းပဲတွေ့ရလေဟိုအကုန်လုံးအရှင်တွေပဲထားတာအဲ့အရှင်တွေကမှလက်ညှိုးထုတ်ပြီးစားနေကြတာတွေတွေ့ရကျွန်တော်တို့ဟောပေါ်ဆိုင်တွေမသွားနိုင်ဘူးကျွန်တော်ကြောက်တယ်တရုပ်ပြီးသွားရင်ကျွန်တော်မြန်မာဆိုင်တွေမှာသွားစားပြစ်တယ်ချက်ပြီးသားပေါ့နော်အဲ့လောက်ကြီးဒီအဲကျွန်တော်တို့ဒီဟော့ပေါ်တယ်မှာထဲတဲ့တွေးတွေဆိုရင်ကျွန်တော်စိတ်တွေးတော့ရတယ်ဆိုရင်လေသူတို့ကတွေးတွေလိုက်ပဲထားတာအဲ့ဒါတွေကိုဟော့ပေါ်အိုးထဲမှာထည့်ပြီးတော့မှတွေးတစ်ခါလဲခဲပြီးအဲ့အဲ့ဒီရွာတွေကလည်းဒါတွေကပြောရမယ်ဆိုရင်သူတို့ကလက်ဆက်မှုပဲဦးစားပေးတာဟိုတစ်ဖက်သားရဲ့တရားတွေအသက်ကိုမသိတော့ဘူးเนาะအဲ့ခါတွေလည်းပါနိုင်တယ်ထိုင်းနိုင်ငံမှာလည်းအများကြီးတွေ့ရတယ်ဒါကြောင့်မို့လို့လည်းဆက်နိုင်တာပေါ့เนาะကျွန်တော်တို့မမြင်နိုင်တဲ့အတိုင်းဒါတွေဆိုတော့ကိုယ်ကတာဝန်ရှိရလေပြောရမှာเนาะအဲ့တော့ခံမှန်းလို့ရတာတော့ထင်တာပေါ့နော်ဒါတွေလဲဝိနာကန္နာအနေနဲ့ဖြစ်လာတာလဲဖြစ်ကောင်းဖြစ်နေတာပေါ့နော်အဲ့တော့ကျွန်တော်တို့နိုင်ငံကတော့အဲ့လောက်ကြီးထိမလွတ်ရဘူးတွေ့ရတယ်လေဟိုတယ်တွေနဲ့တကယ်စားသောက်ဆိုင်ကြီးတွေမှာတော့ပဲဒါမျိုးတွေလောက်ကြတယ်ကျန်တဲ့နေရာတွေမှာကျအဲ့လောက်ကြီးမရက်ဆက်ကြဘူးနော်တရဝါတွေကိုအဲ့လိုကြီးချက်ချင်းအရှင်လိုက်ကြီးတွေကိုစားတာတွေပါကြီးမလုတ်ထိုက်ဘူးပေါ့နော်လွန်ရေးကြီးတဲ့အချက်ကတော့လွန်ခဲ့တဲ့ဆလိရအတွင်းကိုရိုနာဗိုင်းရပ်စ်ယောဂါဖြစ်ပွားနေတဲ့အရက်ဒေသမှာပြန်လာခဲ့ခြင်းဒါမှမဟုတ်ယောဂဖြစ်ပွားသူနဲ့ဓာတ်ရိုက်ထိတွေ့ခဲ့ခြင်းတို့ရှိခဲ့ပြီးဖြာနာခြင်းချောင်းဆိုးခြင်းအသက်ရွေရခက်ခဲခြင်းစတဲ့ယောဂလက္ခဏာတွေပေါ်ပေါက်လာခဲ့ရင်မိမိကိုယ်တိုင်တသက်ပျောက်ကင်းဖို့နဲ့အတူနေသူများကိုယောဂမကူးဆက်စေဖို့ဤဆရာကျမ်းမာရေးဌာနကိုသတင်းပို့ပြီးကုသမှုခံယူကြပါခင်ဗျာမိမပြည်သူများအနေနဲ့ကျမ်းမာရေးနဲ့အာကစားဝင်ကြီးဌာနရဲ့လမ်းညွှန်ချက်အတိုင်းကိုရိုနာဗိုင်းရပ်စ်ယောဂကိုမိမိကိုယ်တိုင်ကစတင်ကာကွယ်ကြပါစို့လို့တိုက်တွန်းနှိုးဆော်လိုက်ရပါတယ်ခင်ဗျာကျေးဇူးအထူးတင်ပါတယ်ချမ်းသာကိုယ်စိတ်ရေပါစေ